နိုင်ငံရဲ့အစိုးရဆုံးသောယထာလမန္တလေးဆောင်မှုအတွင်းလူ58ဦးတေဆုံးခဲ့ရမှုနဲ့ပတ်သက်ပြီးတာဝန်ယူမှု80ရဲ့တောင်းဆိုရန်ဂရိမြို့တော်အေဒင်နဲ့မြို့ကြီးများမှာလူပေါင်းတောင်းနေချီစုဝေးဆန္ဒပြခဲ့ကြကြောင်းအယ်ဂျာဇီရာသတင်းနဲ့ဖော်ပြထားပါတယ်။ဖော်ရဝုနစ်ကမြို့တော်အေဒင်မှာလူ4000လေးပါချီတက်ဆန္ဒပြခဲ့ကြပြီးအလို့တမသမဂ္ဂများနဲ့ကျောင်းသားအဖွဲ့အစည်းများကဦးဆောင်ခဲ့ကြပါတယ်။တပိတ်ပေါက်များကြောင့်ကျုံးများတို့ဖယ်ရီကီးစင်များနဲ့နိုင်ငံပိုင်တည်ယူပို့ဆောင်ရေးလုပ်ငန်းများလည်းရပ်တန့်သွားခဲ့ပါတယ်။မြို့လေကောင်မှလွှတ်တော်ကိုချီတက်ဆန္ဒပြသူများကမတော်တဆမှုမဟုတ်ကြောင်းရာဇဝတ်မှုဖြစ်ကြောင်းအော်ဟစ်ချီတက်ခဲ့ကြပြီးနိုင်ငံရဲ့ဒုတိယအကြီးဆုံးသက်ဆာလိုနီကိုင်းမြို့မှာလည်းလူ2000ကျော်ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်။သက်ဆာလိုနီကိုင်းဆန္ဒပြပွဲများမှာရဲတပ်ဖွဲ့နဲ့ဆန္ဒပြလူငယ်များအကြားပဋိပက္ခများဖြစ်ပွားခဲ့ပါတယ်။ပြခဲ့တဲ့တရင်ဘက်ကရဒါ20ခေါင်းချင်းဆိုင်တိုက်မှုမှာမြို့ရဲ့တက်ကတော်မှာကျောင်းသား12ဦးနဲ့တေဆုံးခဲ့ရပါတယ်။နိုင်ငံတောင်ပိုင်းဖာထရက်စ်မြို့ဆန္ဒပြပွဲများမှာလည်းရဲတပ်ဖွဲ့ကမြေရဲ့ရုံဘုံများတုံးပြီးလူစုခွဲခဲ့ကမတော်တဆမှုဖြစ်ပွားရာနေရာနှီးရှိလာရီစာမြို့မှာကျောင်းသားများကအနက်ရောင်ပူပေါင်းများကင်ဆောင်ပြီးအတန်များပေါ်အများမထုတ်ပါနဲ့လို့အော်ဟစ်ချီတက်ခဲ့ကြပါတယ်။ဖေဖော်ဝါရီ28ရက်နေ့မှာဖြစ်ပွားခဲ့တဲ့ယထာမတော်တဆမှုဟာဟောင်းနွားနေပြီဖြစ်တဲ့ဂရိနိုင်ငံမိရထားလမ်းစနစ်များအပေါ်ပြည်သူများရဲ့အမျက်ဒေါသကိုကြီးထွားလာစေခဲ့ပါတယ်။လူများစွာတည်ဆုံးခဲ့ရတဲ့မတော်တဆမှုဟာဂရိနိုင်ငံရဲ့ကာလရှည်ကျွေးမြင့်ပြဿနာရဲ့အရင်းခံနှစ်ပေါင်းများစွာလှည့်လည်ရှုခံရမှုရင်းနှီးမြှုပ်နှံမှုနှဲပါမှုဝန်ထမ်းအင်အားနှဲပါမှုတို့ကိုအပြစ်တင်ရမယ်လို့တပိတ်မှောက်ဝန်ထမ်းများကပြောပါတယ်။မတော်တဆမှုဖြစ်စဉ်ဟာလူပေါင်း350ကိုတင်ဆောင်လာတဲ့ယထာဟာကုန်နေယထာတစ်ဆင့်နဲ့တိုက်မိခဲ့ခြင်းဖြစ်ပါတယ်။လူစည်းယထာကပိတ်ရက်ရှည်တော်အေဒင်မတက်ဆာလိုနီကိုင်မြို့သို့သွားမယ်တက္ကသိုလ်ကျောင်းသားများလိုက်ပါလာတဲ့ယထာလည်းဖြစ်ပါတယ်။အဆိုပါဖြစ်ရဲ့ကြောင့်ဂရိတနိုင်ငံလုံးမှာဆန္ဒပြပွဲများဖြစ်ပွားခဲ့ပြီးတနင်္ဂနွေနေ့မှာလူပေါင်း1000ကျော်ကမြို့တော်အေဒင်မှာစုဝေးပြီးအနက်ရောင်ပူပေါင်းရာပေါင်းများစွာကိုကောင်းကင်သို့လွှတ်တင်ခဲ့ကြပါတယ်။မြေထားဝန်ထမ်းများရဲ့တပိတ်ပေါက်မှုကြောင့်ယထာလမ်းကြောင်းများရပ်တန့်သွားခဲ့ပြီးဝန်ထမ်းများရဲ့လုံခြုံရေးကိုမြင့်တင်ပေးရန်တောင်းဆိုမှုဟာနှစ်ပေါင်းများစွာကြာလာသည့်အချိန်ဖြည့်ဆည်းပေးနိုင်မှုမရှိသေးဘူးလို့ပြောပါရယ်